Bosin bounce at lesson canlade, Midazu, Siway, Long Anrigo, Sanitaja, Seaman Kanguenaibo, Siway cana, Puimbubo, Hobbyobuego, Outdoor Sanianiga, Bulo Kevare, Dibuegoro, International Finance Corporation IFC Ne, Samulamu Gonde, Adinjo do Bubami, Season Gera Pipare, Nanganja Comunire Anine, Mima Bima, Belo Jerigo Chibi, Bubang Sangueja Batale. The reason it's important is because it will help family companies in Myanmar attract investments. Good governance practices in family companies to help Myanmar, the Myanmar private sector. ဒီဘွဲမှာမိသားစုစီးပွားရေးလုပ်ငန်းတွေအတွက်စီမံအုပ်ချုပ်မှုဆိုင်ရာစာအုပ်ကိုလည်းလုပ်ငန်းရှင်တွေကိုဖြန့်ဝေပေးခဲ့ပါတယ်။မြန်မာပြည်မှာရှိတဲ့လုပ်ငန်းအများစုဟာမိသားစုလုပ်ငန်းတွေဖြစ်ပြီးလုပ်ငန်းကိုမျိုးရိုးစင်စစ်လက်ဆင့်ကမ်းတဲ့နေရာမှာလိုအပ်တဲ့စီမံခန့်ခွဲမှုအုပ်ချုပ်မှုနီးစနစ်တွေကိုလက်တွေ့အသုံးချနိုင်မှုလိုရင်းတိုရှင်းဖော်ပြထားပါတယ်။မိသားစုလုပ်င
င်ဘူးဆိုတာဒီစာအုပ်ကိုကြည့်ပြီးသိနိုင်တယ်လို့ဒေါက်တာမောင်မောင်လေးကမှတ်ချက်ပေးခဲ့ပါတယ်ရေရှည်တည်တံ့နိုင်အောင်လုပ်တယ်ဒီရေရှည်တည်တံ့ပြီးအကျိုးများရှိပြီးတော့မိသားစုတနိုင်တစ်ပိုင်းလုပ်ငန်းလေးရမှာဒီစဉ်ကြည်ကြည်ပြန့်ပြန့်နဲ့လုပ်ခိုင်ဖို့စူးစမ်းနေကြတာပေါ့ဒီစူးစမ်းတဲ့အမှာအောင်မြင်တာရှိတယ်မအောင်မြင်တာရှိတယ်မအောင်မြင်တာဘာကြောင့်မအောင်မြင်လဲဆိုတာဒီစောက်တွေကိုကြည့်ပြီးတော့မအောင်မြင်တာအောင်မြင်နိုင်အောင်လုပ်ဖို့အရေးကြီးပါဟုတ်တယ်